อารมณ์ไม่มีแล้วครับเนี่ยสาวลีเมียเดินเช่นนี้นี่จูจูไล่ไปเลยทีนี้มาเราสายเสียงมองมาอยู่ช่องเฉยจังไม่พอยาปลาล็อกก็เซเลนก็ได้พบกูอยู่เฉยที่จะไปเลยไปเลยครับเนี่ยโอเคเซเลนนี่ยังไม่กล้าหรอวิญญาณพอเลยลูดแต้มหูโอเคเซเลนนี่ก็ที่รู้เปล่าเมียมิวก็วิญญาณพอเลยลูดแต้มหู ลุงเอ๋ยลาเน่งเอ๋ยก็ปกติก็เนื้อเสียงแต่เรื่องสารุ่นเนี่ยจานเนี่ยชั่วมาทูดูเสียงแต่เรื่องพวกพ่อพี่ทารากูเพลย์ยาวาเลยเมียมิวก็เจ้าเจ้าไปเช่นเดียวแต่แค่ไหนยาร์เลยพิเศษเนี่ยปัตตาเดทูชาตเรียมาเจ้าเจ้าไปเช่นมิวดาวลูดมาก็ไม่จีมันได้พี่ยาก็ลูดแต้มพี่ป้ายาเจนลูสู้วาเลยเจ้าเจ้าไปเช่นกูตบีเจ้าเจ้าเนี่ยมาเป็นมิวทากีวาเลยอาชาตุรีกูรอไปเช่นขี้ตัวเรือลู เปลี่ยวบีเจ้าเจ้าลู่ลี่กูปองแม่ใจเสร็จลงนี่จะไปลู่เต็มมือพี่เสียงเขาตลอดไปพี่อู้พี่เสียงลู่เต็มมือไอ้ใจลู่เปลี่ยวลู่ยาวไปทำไปไม่ไอ้ลู่เต็มมือปอบบ่ตัวเกเรพี่เบียกเขาไอ้ยันทูเสียงมาเลยนั่นน่ะบอกว่าวิญญาณโลกันเนี่ยเส้นเรียนยากูตรีเนี่ยมาเพชรยาเลยไม่มาแต่แค่ไหนยาเลยเจ้าเจ้าไปเจ้ามิวดาฮะเสียงกูมาชี้เลยเสียงมิวมีบ่อยสิกู เอ็มเอ็ดตัวพี่เอ๋ฉันเอากูตั้งไปเจ้าเจ้าเนี่ยมันมีอุทาริลูเปลี่ยวว่าเลยเจ้ามาจากมีบางสิ่งมีอะไรส่วนตัวก็ชอบมีกูได้ตัวเก็บว่าเลยมีกูชอบที่เจ้าเจ้าไปเสียงกูมาช่วยเอาบุแล้วทุกมารีก็คือยี่ตัวตัวเรือลูกเปลี่ยวว่าเลยตัวเย่เปลี่ยวสูงเนี่ยมือยาก็ไม่ติงอาเซียพี่นี่ว่าเลยท่านเอ๋เจ้าเจ้าไปกูจะเอาเช้าอะไรเดี๋ยวเจ้าก็เจ้าเจ้ากูไล่ลาบีเสียสิ่งมือเร็วเดี๋ย เต็งอ่ะมันเก็บพิจารณาอยู่จู่จีเลยเอริมาเจ้าเจ้าไปเสียมิวตายอย่างหลงกูด้วยสิยาพิบาร์เลยอโมเนบัตเตอร์บีไม่เต็งอ่ะดูอัจฉริยะแฟนซีซีซีนี่บาร์เลยแล้วเทปีเลยเจ้าเจ้าไปเสียสิมิวพากันลุ้นเทมาร์เลยเอริตัวก็ยังงูมาสีเลยเตยดูเนี่ยอโลเคเมจินี่ดูไม่สวยสิวอาจารย์จับบุฟงเขาว่าเลยฟงเหมือนตัวเลยจับไปไหมจะเพิกกับฟงกันลุ้นฟงเนี่ยชาตาลัยยาเลยเด้ จะเพิ่มมาพี่นี่อาจารย์เลยฟงแต่ไม่ละเลยถ้าจะฟงกูกันเลยเด้เอริมาแต่แค่ยังเลยเจ้าเชียงป้าเชียงอเมียวดาเตยดูยังแต่เนี่ยตัวกูสกับพี่เลยแต่หนุ่ยจ้าอยากเด้เลยเตยดูว่าไม่สวยพี่ดูแม่แม่จะไปขอพี่เลยแม่แม่ขอแล้วก็ตัวเชียงเชียงคนนี้จะอาจารย์ไหมแต่งอะไรเตยดูยังแต่ไม่รู้แต่เนี่ยมาพอพี่ท้าว่าเลยที่รู้พี่เมียวเลยเส้นเส้นดูเลยพี่เส้นหนุ่ยใส่ดูกูเลยไม่จากนั้น จงพูดเข้าไปเลยอาจารย์จะอย่างไรอยู่ใส่ดูยิ่งตัดเต็มยาบีเข้าไปเลยทำไมอาจารย์ได้ใส่รายละเอียดอาจารย์จะมีแต่ไม่เต็มยาไรไปเลยอันนี้มาฉันเอาลองมิวทาร์เลยที่พี่เบี้ยกูเบี้ยเกิดดูว่ากันยูกันมิวก็ยังสักแค่มูอันยังซ่าอู้เข้ามาเข้าไปเลยกันยูกันมิวมองหน้าเยี่ยมหนีทางเข้าไปลองแก่เลยนี่เดินจากก็กลัวลงตัวเข้าไปที่พี่เสงอ โอเดียมอยู่ไหนมาเยสแกมูอพี่ดาวินเทสองเซนจงเกียร์ลาพี่เจ้าเปียบยาเขวาเลยจะไหนมาเยสแกงูอมูจันดูเดียวเชียวลาเขวาเลยจันโอตาหน้าเว็บอิงอัตชัวร์ทอร์นับเป็นจงนี่บาบีลูเล่พี่เอ็มลาบาดเรียมาเลยมาเจ้าเรื่อยเอ็ดเว่ซีบุนียาวาเลยที่ลูซีบุนีโรมาเอ็มเอ็ดกูแม่ลาเลยเอ็มเอ็ดก็เลยแต่ยังเรื่อยมาทำหัวเบาต้องลีนยาเสบิแม่นี่บาเลยเอ็มเอ็ดเทมาตาก้า ตัวกูเฮียเสียเสียตอนนี้ทูเตอร์บีน้องเอ็มเงื่อยรู้ชูตัวเรื่องเจ้าเนี่ยตัวเย่เอลังกูโอเดียมอยู่อันนั้นเพ่ชูมาตั้งใจมาชี้เลยเอ็นจีจะคุยเรื่องมันอยู่ที่เรื่องเจ้าพี่ลาวาเลยโอเคมาที่สแกงกูพี่ลาวาเลยมาจ้าดีว่าอย่าไปลาวาเลยชีวาทีเลยโอเดียอันนั้นเพ่ตั้งใจมาเอ็นชีแล้วไม่ชีแล้วตัวมันดีว่าจ้าเจ้าเนี่ยเดี๋ยวนี้กูขอบีมีเลยเนี่ยเดี๋ยวนี้ว่าเอ็นเอ็นชีเอเจ้าพี่ลาวาเลยโอเคมา อาชีพมีไม่ใช่ถ้าเราทำไม่ขยันเลยเอ็มเอจะเอาหนีลาบอยู่หนีดูอุบัติเหตุมาพิวเก็บเอาอามูลาจ่ายตัวเองยันอะไรบ้างก็ตาจะปูสุดโต๊ะก็แค่สั่นยามูรีกูมีมีไปเลยแล้วพี่ยังจะว่ากูอากูลูยาวลาเกิดตัวเอ็มเอจะได้รู้แต่มูเพื่อนรู้ไม่ยากไปไหมรู้เปล่ามูอันนี้เนี่ยยังอยู่สองยันปียังไม่ตายเองใช่ไหมตาจ้าเนี่ยเดี๋ยวเอาเพื่อนกบีชิวมาตั้งใจก็เอ็มจีสี่เดือนสุดเลยเนี่ยกูเท่าแก่จ้าเลยนี่ดูว่าขี้เราตัวบีม
Amu la jan lu, si jin leo, lu ring ngabi, in negu si si sese, a sha kai ne. Sangam ni lao jama, da ting yari ne, lu nge tiao yi along, tui ja yare. Along a, toto a chini suni babi. Dabi me, we sent her away sorry ya, tu ye ta pite cha, lu piao lai dan duga, wen ken ge ware. Tu senaga, te dua tugu tate, lu de tamari ne me goa, e metema, pio nai ge ware. Uke mone.เนรินอภิเษกส่งแจ้งจิไลดออินจิเยอนิมาชีเยยัวกานัวยางอเวนัวอเลแทลุเถนัวเลเนี่ยวเยเนเมรีผิดนี่วาเรตรุโกแพมบีเสเสไลดอเอริลูตัมมุเนปัตตะบีวินแกนเผาะแฉปี้จาวาเรนัวเวบูลาเรลุงเงเนเอริหนัวเลเนี่ยวเนตะเป็ดตะคาจีนปาเรนัวปวยซีมาตวยจาเรลุงเงซีมานัวเวบูงวยปาลาลาตวยรอนัวเลเนี่ยวเยเสเทมาโลวะมีรีต๊อกหลองตวาเรดาเน่ลุงเงโกไคนัวกองกองยอมบ่สิเดเสียโจในยาเมลุพยายามบิโคลาจาเรตรุยออนิมาสิเดเอ็งจีสิยอดอโจเดนเจนอยู่ทาเรไทลุงเงโกดาเน่ทุบิตัดไลจาเรงวยริโกชูบิลุงเงยะอะลองโกชีโบปอมละออชอกเกอะลีริเสบิเอ็งเน่เป็ดชะไลเดตะเกซอยินดีลูตัมมุกะอะมุโบโบคะเกบาเรเนี่ยเมนตะติมะชีโบตัมเมตะติลุโคเรเปสิตะติเลมะชีโบ Nabi, lungeku betul mana betul, belum mah, amu mah boleh naik. Tapi me, tadi tu ya wenyaga, pagi pih tu, ini mah tua pih. Luda temari ya, nama, luda lene, tapi apa pun ya, lawan mewah ni hari agung, ini mah tema, pih pih ke bawah. Taja, mewah ini lelai naku, amu bodoh lah pih bawah. Siapa luda, ni tungsi aja mah, di dekat hari jom heyer, curu sese pih pih aku belu.โอเคมั้งก้าสายดูก็เปลี่ยนไปเกี่ยวอะไรอ่ะชาวแค่ไหนที่เว้นอะไรเว้นยังกันอยู่กันอยู่เสียสู้ๆคนนั้นมาแล้วกว่าก้าอยากจีดีออกมาดูแต่มือดมือพี่พ่อเกี่ยวอะไรมือเปื่อยๆอยู่ในรูมาเว้ยพี่อันนี้เลยบีแทนอะไรดูที่ลองที่ลองกันอยู่กันเยอะสักแค่สิยาวลาบาร์เลยสักแค่มือกูไรลองก็แทนอะไรเดี๋ยวดูเสียสิเลยเสียสิพี่อ๋อเยอะสิสักทีบีลองก็กันอยู่กันใจเนี่ยสิยาวกูปูขันเลยเถอะดูแต่มือพี่พ่อเลยแต่เดี๋ยวอ่ะแต่เสียงเสียงจ
င်ပြပြီးအခင်ဖြစ်ရဲ့အရင်စီကိုထွက်ခဲကြတယ်အခင်ဖြစ်အရရောက်စုံစမ်းစစ်ဆေးတာတွေပြုလုပ်ပြီးမတင်ငါလူတရက်ခန့်တအိုးကိုဖမ်းဆီးနိုင်ခဲ့ပါတယ်လူတဲမှုမဖြစ်မီအချိန်အနည်းငယ်အလိုအထိမတင်ငါတရက်ခန့်ကိုတေသူနဲ့အတူတွေ့ခဲ့ရတယ်သူတို့ကိုတွေ့ရတဲ့နေရာကလည်းအလောင်းတွေ့ရတဲ့နေရာနဲ့မလဲမခဲမှာဖြစ်တယ်ဒီတဲ့င်းကြောင့်မတင်ငါတရက်ခန့်ကိုဖမ်းဆီးခဲ့တာပါစကံမှုနဲ့တပ်ဖွဲ့ဝင်တွေကတရက်ခန့်ကိုစစ်ဆေးဖို့အဖွဲ့ငယ်လေးတွေဖွဲ့တယ်။တရက်ခန့်ကိုအနားမပေးဘဲတပ်ဖွဲ့ပြီးတပ်ဖွဲ့စစ်ဆေးကြတယ်။ပရိရဲ့တုံးပြီးစစ်တယ်လို့စိတ်တက်စစ်စင်ရင်းနဲ့လဲစစ်ပါတယ်။ဘလို့ပဲဖြစ်ဖြစ်မတင်ငါတရက်ခန့်ကသူ့မတက်ဘူးမတီးဘူးလို့ပဲတွေ့တွေ့ရင်းဆိုနေပါတယ်။တုံးရဲ့လောက်ကြားတဲ့အထိစစ်လို့မရတော့စကံမှုစိတ်ထဲမှာဇဝိဇဝါဖြစ်လာခဲ့တယ်။ဖမ်းလာတဲ့တရက်ခန့်ဟာအမှန်တကယ်ကျူးလွန်တဲ့လူသက်တရက်ခန့်မှာဟုတ်ပါလေစားလို့လေဒီအတန်တရားတွေဝင်လာပါတယ်ဒါကြောင့်အမှုစစ်စေးအောင်ရက်လိုက်တယ်ပြင်းမှုမကျွလွန်သူဖြစ်နေရင်မထိခိုက်မနစ်နာစေခြင်းနဲ့ဆန်လားကြောင့်ပါဒါပေမဲ့အဲ့ဒီသုံးရက်မြောက်တဲ့ညမှာပဲထူးခြားစမ်းကြတဲ့အဖြစ်အပျက်တစ်ခုကိုတွေ့လိုက်ကြရတယ်ည7နာရီလောက်တလောကလုံးတိတ်ဆိတ်ငြိမ်သက်နေတဲ့အချိန်မှာအချုပ်ခန်းထဲကထိတ်လန့်တဲ့ကြောင့်အော်ရေးတန်ကြီးထွက်ပေါ်လာတယ်အားလုံးတွားကြည့်ကြတော့မတင်ငါလူသက်တရေခန်းဟာအချုပ်ခန်းချမ်းပြေပေါ်မှာလူးလိမ်နေပါတယ်မမြင်ရတဲ့တစုံတယောက်ဟာထိုးချိတ်ကန်ကြောက်တာကိုခံနေရတဲ့အတိုင်းပါပဲကျွန်တော်ဟူခဲ့ကြပါအချုပ်ခန်းထဲကနေအပြင်ကိုထုတ်ပြီးပါကျွန်တော်ကိုလာထုံလိုက်တက်နေတယ်လို့အော်ဟစ်ပြောဆိုနေပါတယ်လာထုံဆိုတာကအသက်ခံရတဲ့သူပါနောက်ပြီးကျွန်တော်အမှန်တိုင်းဖွင့်ပြောပါတော့မယ်လို့လည်းပြောပါတယ်အဲ့ဒီညမှာပဲမတင်ကတည်းကခင်ကလာထုံကိုသူတက်မိတဲ့အကြောင်းဝန်ခံပါတယ်လာတော့စီကတူသွားတဲ့ငွေတွေမြုပ်ထားတဲ့နေရာနဲ့လူတက်ရမှာအသုံးပြုတဲ့ဓာဝက်ထားတဲ့နေရာတွေကိုလိုက်ပြတယ်တရားရုံးမှာလည်းအချင်းဖြစ်ပွားပေါ်အကြောင်းစုံကိုဖြောင်းချက်ပြီးဝန်ခံခဲ့ပါတယ်မတင်ကတရားခင်ဟာစိတ်ထဲမှာကြောသူဖြစ်ပုံရပါတယ်လူတက်ခဲ့တာအမှန်ဖြစ်ပေမဲ့ရဲအဖွဲ့ရဲ့နီးလန်းပေါင်းစုံနဲ့စစ်ဆေးမှုကိုကြံ့ကြံ့ခံနိုင်ခဲ့ပါတယ်ဝိုင်းရင်ရဲအရာရှိဖြစ်တဲ့စခန်းမှုကိုလည်းဇဝေဇဝါဖြစ်စီခဲ့တယ်ဒါပေမဲ့
မကောင်းမှုဆိုတာစိတ်ခွေရမရှိဆိုတဲ့စကားအတိုင်းလူသက်သမားရဲ့စိတ်ထဲမှာတော့သူ့အပြစ်သူသိနေမှာခံစားနေရမှာအမှန်ပါပဲလောကကြီးတစ်ခုလုံးကိုမင်းချင်းလိမ့်နိုင်မယ်လှည့်စားချင်းလှည့်စားနိုင်မယ်ကိုကိုကူတော့လိမ့်ညာလှည့်စားလို့မရဘူးဆိုတာကိုပြလိုက်တဲ့သဘောပါဒီလိုကို့အပြစ်ကိုသိနေတဲ့အချိန်မလုံမလဲဖြစ်နေတဲ့အချိန်မှာသူတက်လိုက်တဲ့လာထင်းဝိညာဉ်ကအချုပ်ခန်းနဲ့ဒီလိုက်လာတယ်သူ့ကိုအနှောက်ယှက်ပေးတယ်ထိုးချိတ်ကန်ချောက်တယ်ကျဲဖွေစစ်စေးမှုကို၃ရက်တိုင်တိုင်ကြဲကြဲခံနိုင်ခဲ့ပေမဲ့ဝိညာဉ်ကောင်ရဲ့နှောက်ရှက်မှုကတော့မခံစားနိုင်တော့ပါဘူးဒါကြောင့်ပဲနောက်ဆုံးမှာတရားဥပဒေကိုအရှုံးပေးပြီးဒူးထောက်လိုက်ရခြင်းဖြစ်ပါတယ်ဒီဖြစ်ရက်ကလည်းလူသက်မှုကိုဖော်ထုတ်လိုက်တဲ့ဝိညာဉ်တကောင်ရဲ့အကြောင်းပဲဖြစ်ပါတယ်လူသက်သမားကိုငါးစီပို့ပေးရမယ်အသက်ခံရတဲ့လူသေးအလောင်းကိုလမ်းနဲ့၃ချောက်ပုတ်ပြီးတရားခံဖော်ထုတ်ပေးဖို့အမိန်ပြန်တာနဲ့တရားခံရှင်မှာလူတွေအလောင်းကရယူထားတဲ့အင်ဂျီလုံးကြီးတွေချထားပြီးစိတ်ကြောက်ကြောက်လှုပ်တာတွေဟာလူတန်းမှုတွေမှာတရားခံဖော်ထုတ်ဖို့ခက်ခဲနေတဲ့အချိန်တိုင်းအမှုစီရဲရရှိတော်တော်များများလုံးလေးလှုပ်တာရှိတဲ့အချက်တွေပါဒီနည်းတွေကိုအချို့ကစိုက်ကိုသုံးတယ်စိတ်တဲ့စစ်စင်ရေလှုပ်တယ်လို့ယူဆကြတယ်အချို့ကတော့တေသူရဲ့ဝိညာဉ်ရောက်လာပြီးအမှုပေါ်ပေါ်ဖော်ထုတ်ပေးခြင်းဖြစ်တယ်လို့ပဲယုံကြည်ကြတယ်စိုက်ကိုယူဆချက်ကအမှန်လားအတက်ခံရသူရဲ့ဝိညာဉ်ရောက်လာပြီးအမှုဖော်ထုတ်ပြီးတဲ့ဆိုတဲ့ယုံကြည်ချက်ကပဲအမှန်လားဘသူမှကွယ်ကွယ်ပြားပြားမပြောနိုင်ကြပါဘူးဘလို့ပဲဖြစ်ဖြစ်ခက်ခဲတဲ့လူတက်မှုတွေကိုဖော်ထုတ်နိုင်ခဲ့တယ်ဆိုတော့မငြင်းနိုင်ကြပါဘူးဒါကြောင့်လဲရဲရရှိအချို့ကအသုံးဝင်တဲ့နီးလဲအောင်မြင်တဲ့နီးလဲတရအနေနဲ့လက်ခံပြီးပြုလုပ်တဲ့ကြပါတယ်စိုက်သူရဲ့မိတ်ဆွေရဲရရှိတယောက်ကလည်းတက်တဲ့အထောက်အထားရှာမတွေ့တဲ့လိုဝတ်တဲ့လူတက်မှုတစ်ခုမှအသက်ခံရတဲ့လူတွေအလောင်းကိုလမ်းနဲ့သုံးချက်ပုတ်ပြီးအမိန်ပြန်တဲ့နည်းနဲ့ဖော်ထုတ်နိုင်ခဲ့တယ်လို့ပြောပြပါရတယ်။မိတ်ဆွေရဲရရှိကအဲ့ဒီလူတက်မှုအကြောင်းစာရေးသူကိုပြန်ပြောပြခဲ့ပါရတယ်။အလောင်းကိုအမိန်ပြန်ခြင်းကျွန်တော်ဘကိုးတိုင်းအရှိချမ်းတောင်ငူခရိုင်အုတ်ထင်းမြို့နယ်ထဲကကျွဲပွဲမြို့လေးထဲမှာရဲစခန်းမှတာဝန်ထမ်းဆောင်နေတဲ့အချိန်ဖြစ်ပါတယ်။ဒီနေ့တော့ကျွန်တော်စီကိုတရင်တစ်ခုရောက်လာတယ်။လေကွက်ထဲမှာယောက်ျားအလောင်းတလောင်းတွေ့ရဲဆိုတဲ့တည်င်းမှာကျဲပွဲရဲ့မြောက်ဘက်မှာဗန်ပွေးကုန်းဆိုတဲ့မြွာကြီးတွေဟာရှိတယ်။ဗန်ပွေးကုန်းကနေအနောက်တည့်တဲ့ကိုတွားရတယ်။သုံးပေါင်လောက်အကွာမှာရွာလေးကိုတွေ့ပါတယ်။အလောင်းတွေ့ရဲဆိုတဲ့နေရာကအဲ့ဒီရွာလေးတွေနဲ့ခက်လန်းလန်းကလေကွက်တစ်ခုထဲမှာပါ။ဘေးရွာနဲ့မှမနေဘူး။အရွာအလုံးရဲ့အလေးလောက်ကလေကွက်ထဲမှာဖြစ်ပါတယ်။တည်င်းရွာနဲ့ချက်ချင်းပဲနေတဲ့အပွဲခေါ်ပြီးထွက်လာခဲ့ကြတယ်။စေနာကြီးစတဲ့နာရီနေပူကြီးရဲမှာပဲလူတွေအလောင်းရှိရဲ့လေကွက်စေကိုရောက်လာကြတယ်အလောင်းပက်ပက်လေးမှာရွာတွေကတာဝန်ရှိသူတွေရောလာကြည့်ကြတဲ့ရွာသူရွာသားတွေပါရှိနေပါတယ်လူအုပ်ရဲ့အလဲမှာတော့မောက်ရဲ့နေသေးနေတယ်အလောင်းတလောင်းပေါ့မောက်ရဲ့သေးနေတယ်လူတွေအလောင်းကိုမြင်လိုက်ကြတဲ့ကျွန်တော်စိတ်ထဲမှာနည်းနည်းထင်သွားတယ်ကျွန်တော်တို့ရဲရရှိတွေမှာအယိုးဆွဲနေတယ်အယူတကူးရှိတယ်လူတွေအလောင်းကမောက်နေရင်အမှုဖော်ထုတ်ဖို့ခက်ခဲမယ်ပလက်လန်းနေအမှုကိုလွယ်လွယ်ကူကူနဲ့ဖော်ထုတ်နိုင်မယ်ဆိုတဲ့အယူအဆရှိပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်ကတော့အလောင်းကိုစစ်ဆေးရတာပေါ့အလောင်းရဲ့ရေအုံမှာချုံတက်တဲ့လန်းလန်းနဲ့ရတဲ့ထိုးသွင်းတံရလေးချက်တွေ့ပါတယ်တစ်ချက်ကနောက်ကျော့ထီအောင်ပေါက်နေပါတယ်အလောင်းရဲ့အနေအထားနဲ့ပဝင်းချင်းအနေအထားအရာအလောင်းတွေ့ရဲ့နေရာမှာလူတက်မှုဖြစ်ပေါ်တာမဟုတ်ဘူးလို့ယူဆရပါတယ်ဆိုလိုတာကအခြားတနေရာမှာတက်ဖြတ်ပြီးမှလေကွက်ချက်လာပစ်ထားတဲ့သဘောပါအမှုနဲ့ပတ်သက်ပြီးအာကိုအာထာပြုတ်နိုင်တဲ့တက်တေကံပစ္စည်းလေးတစ်ခုရလို့ရညာရှာကြည့်ပေမဲ့ဘာတစ်ခုမှမတွေ့ရပါဘူးလောင်းမောင်းနေရတွေ့တွေ့ချင်းကျွန်တော်စိတ်ထဲမှာစိုးရိမ်မိတဲ့အတိုင်းခက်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 ဖော်ထုတ်ရမယ့်အမှုလို့ကျွန်တော်သုံးသပ်မိပါတယ်ဒါကြောင့်အမှုစစ်အရာရှိအချို့လုံးတဲ့အတိုင်းအလောင်းကိုအမိန်ပြန်ဖို့စုံဖြတ်လိုက်ပါတယ်အလောင်းကိုပက်လက်လန်ကိုခန့်အကိုခက်ဆက်ဆက်သုံးချက်ပုတ်ပြီးငါဒီနေမြေကိုအုတ်ချုပ်စိုးမိုးနေတဲ့ကျွဲပွဲရဲစခန်းမှုဖြစ်တယ်။မင်းကိုတက်တဲ့သူကိုဖန်စီဖို့တို့ရမှာမင်းကိုယ်တိုင်ငါကိုကူညီရမယ်။မင်းကိုတက်တဲ့လူတက်သမားကိုငါစီရောက်အောင်ပို့ပေးရမယ်။လူတက်ရမှာတုံးတဲ့လက်နက်ကိုလည်းတရားခံကဖို့တို့ပေးအောင်မင်းအကူအညီပေးရမယ်။တိုးမှသာငါကမင်းရဲ့ကိုစားမင်းကိုတက်တဲ့လူတက်သမားကိုတရားဥပဒေအရထိုက်တယ်နဲ့အပြစ်ရရှိအောင်စောင့်ရဲနိုင်မှာဖြစ်တယ်လို့သုံးချိန်အမိန်ပြန်တယ်။ရွာသူရွာသားတွေကတော့ကျွန်တော်အမိန့်ပြန်နေရကိုစိတ်ဝင်စားနေတိတ်တိတ်ဆိတ်ဆိတ်ပဲကြည်နေကြတယ်။ယုံနေသူပါတယ်လို့မယုံနေသူလည်းရှိနေတာပဲ။
အချို့ကြောင့်လည်းကြောက်ထိတ်လန့်ကြမယ်လို့ထင်ပါတယ်အမိန်ပြန်ပြီးတော့ထုံးစံအတိုင်းရဲအလုပ်တွေလုပ်ရတယ်အလောင်းထွေးအနေနဲ့ပတ်ဝန်းကျင်ကိုအခင်းဖြစ်မြေပုံချင်းဆွဲတယ်နောက်ပြီးဓာတ်ပုံတွေရိုက်တာတွေတက်တေကံပစ္စည်းရှာတာတွေလုပ်ပြီးတော့အလောင်းကိုစပြီးတွေးတဲ့သူနဲ့ရော်လူကြီးတွေကိုစုံစမ်းမေးမြန်းတယ်ဒီလိုရဲလုပ်ငန်းဆောင်ရွက်နေတော့မှာပဲခက်ဝဲဝဲစီကနေလူတယောက်လာတာကိုလန့်တွေ့နေရတယ်ပထမတော့အမတ်တမဲ့ပဲဒါပေမဲ့တစတစနဲ့အဲ့ဒီလူကိုတန်တရားဝင်လာတယ်သူ့အနေအထားကရဲမျက်လုံးနဲ့ကြည့်မတင်ငါစရာဖြစ်နေပါတယ်ခိုင်လုံးနဲ့တက်တဲ့အထောက်အထားရှိလို့တော့မဟုတ်ပါဘူးသူကအခြားရွာသူရွာသားတွေကိုအလောင်းရှိတဲ့နေရာအထိလာပြီးမကြည့်ဘူးကျွန်တော်တို့နဲ့ဂိုက်တရားဝေးတဲ့နေရာကခြုံပိုလေးတစ်ခုကို꿰ပြီးကြည့်နေပါတယ်ကြည့်တဲ့ပုံစံကလည်းဘယုံမသားပုံစံနဲ့ခြုံအပြင်ဘက်ခေါင်းထွက်ကြည့်လိုက်ပြန်꿰သွားလိုက်ပြန်ပြီးခေါင်းပြုတ်ကြည့်လိုက်ကိုယ်လိုက်လုံနေပါတယ်သူဖြစ်နေတဲ့အနေအထားကိုအချမ်းသူတွေကတော့သတိထားမိမှာမဟုတ်ပါဘူးကျွန်တော်ကသူ့ကိုပဲရဲမျက်လုံးနဲ့ကြည့်နေတာဆိုတော့မတင်ငါစရာလူတယောက်အဖြစ်တွေ့နေရပါတယ်ဒါကြောင့်နေရင်ခေါင်းဆောင်ကိုလက်တို့ခေါ်ပြီးအဲ့ဒီလူကိုဖဲခန်းလိုက်တယ်နေရင်အဘွဲကလက်ထိတ်ခတ်ပြီးခေါ်လာပါတယ်ရွာလူကြီးတွေရောရွာသူရွာသားတွေပါအင်အားတင်သွားကြတယ်ဘာကြောင့်ဖဲရတာလဲပေါ့ဒါပေမဲ့ဘယ်သူကမှတော့မမေးကြပါဘူးသူတို့မေးရင်လည်းဘာကြောင့်ဖမ်းရတယ်ဆိုတာကျွန်တော်ဖြေနိုင်မှာမဟုတ်ပါဘူး။မတင်ငါလို့ဖမ်းတယ်ဆိုရင်အဖြေကလွှဲပြီးအချားဖြေစရာကျွန်တော်မှမရှိဘူး။ဘလို့ပဲဖြစ်ဖြစ်ကျွန်တော်ကတော့ဖမ်းထားလိုက်ပြီ။အဲ့ဒီနောက်မှာရော်တီရော်တဲကိုဝင်ပြီးစုံစမ်းတယ်။တရင်အချက်လက်အချို့ထပ်မံရရှိရတဲ့မတင်ငါတရားခံ၃ယောက်ထပ်ပြီးဖမ်းတယ်။အလောင်းကိုရင်ခွဲစစ်ဆေးဖို့အုတ်တင်းဆေးရုပ်ကိုအပူခန့်ပြီးဖမ်းထားတဲ့မတင်ငါတရားခံ၄ယောက်နဲ့အတူရေစကန်ကိုပြန်လာခဲ့ကြတယ်။နောက်နေ့မနေ့ကျတရားခံ၄ယောက်စလုံးကိုတရားရုံးပို့ပြီးရီမန်ကြီးတစ်ပတ်ချုံမိတ်တောင်းပါတယ်ညဘက်မှာတရားခံတွေကိုထုတ်စစ်ဖို့စီစဉ်တယ်တညကိုတရားခံတယောက်ပဲစစ်မယ်အဖွဲတွေခွဲပြီးညာလုံးပေါက်စစ်မယ်၄ရက်ပြည့်လို့တရားခံ၄ယောက်စလုံးစစ်ပြီးသွားရင်တကူကူတော့သတင်းအစအနာရမယ်လို့စဉ်းစားမိတယ်ရလာတဲ့သတင်းအစအနာလေးကိုလိုက်ကြကံကောင်းထောက်မှပြီးအမှုပေါ်ကျပေါ်လာနိုင်တယ်လို့အာတင်ထားရမယ်ဒါပေမဲ့အမှုပေါ်ဖို့ကတော့လုံးဝမလွယ်တဲ့အနေအထားဆိုရတယ်ကို့ဘာသာတည်နေပါတယ်လူတက်တယ်ပစ္စည်းတက်တယ်ဘာတက်တယ်မှမရှိရကိုဘလို့ပဲဖြစ်ဖြစ်လုပ်ငန်းသဘောတဘာဝအရာဆေးရမှာပဲလို့တွေးပြီးတရားခံ၄ယောက်ထဲကစိတ်တဲ့အပျော်ဆုံးလို့ထင်ရတဲ့ကောင်လေးတစ်ယောက်ကိုရထိန်နောက်ပြန်ခက်ပြီးအချုပ်ထဲကထုတ်လိုက်ပါတယ်အေးအေးဆေးဆေးအသာတကြီးမင်းလို့ရရင်ရမရရင်တော့တေးပြီးသားမှတ်လို့လေအမှုစစ်တို့ထုံးစံအထိုင်ချင်းကြောင့်ဟင်းဟောက်လိုက်တယ်မတင်ငါတရားခံကောင်လေးကိုစစ်ကြောရေးအခန်းထဲကိုခေါ်ခဲ့တယ်။အမှုစီဖို့အထက်တရားခံရဲ့နာမည်၊မိဘနာမည်၊အသက်၊မှတ်ပုံတင်အမှတ်၊အလုပ်အကိုင်၊နေရာလိမ့်စာစတာတွေကိုအရင်မေးရတယ်။အမှုအကြောင်းကိုတလုံးတစ်ပါးတော့မမေးရသေးဘူး။ကင်းသမားတယောက်ဝင်လာပြီးကျွန်တော်ကိုသတင်းပို့တယ်။ဘိုးကြီးအချုပ်ထဲကတရားခံတယောက်ကဘသူကမှမစစ်ပါနဲ့တော့သူတက်တာပါ။သူဝင်ခံပါမယ်လို့ဘိုးကြီးကိုပြောခန့်လိုက်ပါတယ်။ကျွန်တော်လည်းအမှုပေါ်ပြီးဆိုပြီးဝမ်းသာသွားတော့ဒါနဲ့ပဲပထမထုတ်လာတဲ့ကောင်းလေးကိုအချုပ်ခန်းနဲ့ပြန်ထည့်သူတက်တာပါဆိုပြီးဝင်ခန်းနဲ့တရားခွင်ကိုထုတ်ပြီးမေးရထောတာပေါ့အမှန်မေးပြောအဲ့ဒီကောင်တက်တာတကယ်ပဲတက်တဲ့ကောင်နဲ့အသက်ခံရတဲ့ကောင်ကရေးစားလူပဲတွေကိုပြဒါကြောင့်တက်ရတာပါလို့ဝင်ခန်းနဲ့လူတက်ရမှာအတုံးပြင်းနဲ့ဓမြောင်တစ်ချောင်းကိုထုတ်ပေးတယ်နောက်နေ့ကျတရားရုံးမှလည်းကြိုတင်အစစ်ခံချက်ပေးတယ်ဒီလိုနဲ့အမှုဖော်ထုတ်ဖို့ရာနှုန်းပြည့်ခက်ခဲမယ်လို့ယူဆခဲ့တဲ့လူတက်မှုတက်တဲ့အထောက်အထားဘာတစ်ခုမှမရှိပဲလူတက်မှုဟာကျွန်တော်ရဲ့ရဲလုံးတဲ့နှစ်ပေါင်းများစွာအထွေမှာအလွယ်ကူဆုံးဖော်ထုတ်နိုင်ခဲ့တဲ့လူတက်မှုဖြစ်သွားရပါတယ်။တေသူဝိညာဉ်ဒီကောင်ကဘန်ဝေးကုန်းသားကျွန်တော်တို့ရွာကိုလူငားလာလို့တာလူငားလို့တဲ့အိမ်ကကျွန်တော်နဲ့ကြိုက်နေတဲ့ကောင်မလေးရဲ့အိမ်ဒီကောင်ရောက်လာပြီးနောက်ပိုင်းမှာကောင်မလေးကကျွန်တော်ကိုရှောင်မေရှောင်မေလှုပ်လာတယ်ဒီကောင်နဲ့တပူပူတွေ့တွေ့နေပါတယ်ကြာလာတော့ကျွန်တော်မခံစားနိုင်တော့ဘူးကောင်မလေးကိုဖွင့်မေးတယ်ဒီကောင်နဲ့ကြိုက်နေကြပြီလို့ကောင်မလေးကပြောတယ်ကျွန်တော်ဒေါသအရန်ထွက်သွားတယ်တေရွာသားတရင်ကားကကျွန်တော်တို့ရွာလာပြီးလူတွေကြလို့တော့ကျွန်တော်မခံနိုင်ဘူးဗျကျွန်တော်အချက်ကိုလူယူတာလဲကျွန်တော်မခံနိုင်ဘူးဒါကြောင့်ဒီကောင်ကိုတက်ဖြစ်ဖို့ဆုံးဖြတ်လိုက်တယ်ကျွန်တော်အချက်ကိုမရေးမိအောင်အချို့တက်ပေါင်းဤအခွင့်သာရေးနေ့မှာတက်ပြစ်ခဲ့တာပါသူအလောင်းကိုလဲပေါ်တယ်
အဝေးကလက်ခွဲတစ်ခုတည်းပဲသွားပြစ်ခဲ့တာလောင်းပြစ်ပြီးချက်ချင်းလဲပြန်ခွေးလိုက်ရင်လဲပင်းရအတိုင်းလိုက်လာနိုင်တာမို့ချက်ချင်းပြန်မခွေးပဲလဲလဲအတိုင်းဆက်ပြီးမောင်းသွားခဲ့တယ်အဝေးကြီးရောက်မှအိမ်ကိုပြန်မောင်းလာခဲ့တယ်ဒီလူသေးမှုအထက်ကျွန်တော်တက်တာကိုဘယ်သူမှမသိနိုင်အောင်ကြိုတင်စီစဉ်ပြီးပြပြရေးလုံးနိုင်ခဲ့ပါတယ်တေးလွန်စားလည်းဘာမှမချင်အောင်လုပ်ခဲ့ပါတယ်ဒီအမှုလုံးဝမပေါ်နိုင်ဘူးလို့ကျွန်တော်ယုံကြည်ခဲ့တယ်အလောင်းထွေရဆိုပြီးယောဂလူတွေတွားကြည့်ကြတော့ကျွန်တော်သွားမကြည့်ဘူးအိမ်မှာပဲနေခဲ့တယ်ဒါပေမဲ့လူတွေအုပ်စုအုပ်စုနဲ့ကြည့်နေရကတော့လမ်းမြင်နေရတယ်ရဲတွေရောက်လာပြီးစစ်တပ်စီးရတွေလည်းတွေ့နေရတယ်အဲ့ဒီအချိန်မှာပဲကျွန်တော်စိတ်တွေတမျိုးဖြစ်လာတယ်အလောင်းကိုတွားကြည့်ခြင်းနဲ့စိတ်တွေတားမရစီးမရပေါ်လာတယ်ဘလို့မှထိမရဘူးဒါကြောင့်အိမ်ကနေထွက်လာခဲ့တယ်လူသားမှုနဲ့ပတ်သက်ပြီးကိုယ်စိတ်ကိုမလုံနာကြောင်းအဝေးကနေခြုံနှဲကြွယ်ပြီးကြီးခဲ့ပါတယ်အဲ့ဒီမှာကျွန်တော်အဖဲခံလိုက်ရတယ်အဖဲခံရတဲ့အချိန်ကစပြီးကျွန်တော်စိတ်တွေရိမ့်ရိမ့်လာတယ်ဘာသက်တဲ့အထောက်ထားမှမရှိဘူးငြင်းရင်ရတယ်ဆိုတာသိပြီမဲ့ဖွင့်ရဝေခဲ့ခြင်းနဲ့စိတ်တွေပဲတဖွာဖွာပေါ်နေပါတယ်အမှုစင်မဲ့လှုပ်တော့လေကျွန်တော်ကြောင့်မဆိုင်တဲ့သူတွေဒုက္ခရောက်မှကိုတွေ့ပြီးစိတ်ဆင်းရဲခဲ့ရတယ်ဒါကြောင့်ကျွန်တော်တက်တဲ့အကြောင်းဖွင့်ပြောရတာဘာလို့လူသက်တဲ့အခန်းကဝန်ခံခဲ့ပါတယ်စာရေးဆရာလည်းသိပါတယ်ဒီအမှုဟာဖော်တို့ရခက်ခဲတဲ့အမှုဆိုတာဒါပေမဲ့လူတဲ့အလောင်းကိုလမ်းနဲ့တုံးချက်ဖို့အမိန်ပြန်ပြီးရနောက်မှာကျွန်တော်အမိန်ပြန်တဲ့အတိုင်းတေသူရဲ့ဝိညာဉ်ကကျွန်တော်ကိုအကူအညီပေးခဲ့တယ်တရားခဲကိုကျွန်တော်စီဆက်ဆက်မြက်မြက်ရောက်လာပို့ပေးတယ်လူလင်းတကူဖွင့်ရဝေခန့်တယ်တက်တဲ့ခဲထားကိုထုတ်ပေးတယ်ဒါတွေအလုံးကအကြောင်းမဲ့ဖြစ်လာလားလို့ကျွန်တော်မထင်ဘူးတေချာပေါ့အသက်ခံရသူရဲ့ဝိညာဉ်ကကူညီနေရပဲဖြစ်ပါတယ်စားရသူရဲ့မိစေကသူကိုယ်တိုင်ကြုံတွေ့ခဲ့ရတယ်သူကြောင့်ဖြစ်စဉ်တစ်ခုကိုညီကုန်းချုပ်လိုက်ပြီးဖြစ်ပါတယ်။ဒါပေမဲ့စာရေးသူမှာတော့ရေးစရာအချို့ကျန်ရှိနေပါသေးရဲ့။နားစီလူများလေးလာစီခြင်းပါတယ်။ဝိညာဉ်ဆိုသောထိုအရာဝိညာဉ်ဆိုတဲ့အရာကိုစိတ်အသက်လိပ်ပြလို့ညမအဘိဓမ္မာဖွင့်ရထားပါတယ်။ဝိညာဉ်ကိုအများစုကနန်းတဘောဝတက်တဲ့အရာတစ်ခုလို့ထင်နေကြတယ်။ဒီထင်မြင်ချက်ကိုမာရင်တယ်လို့စာရေးသူထင်ပါတယ်။ဘာကြောင့်လဲဆိုတော့လူတယောက်တည်ဆုံးပြီဆိုရနဲ့တေကန်ဤအာယုံဖြစ်တဲ့အာတန်နာကန်စောကဥစွာအကျိုးပေးပြီးဘဝတေကိုအကြားလည်းမရှိကူးပြောင်းသွားခြင်းဖြစ်လို့ပါအများစုထင်းနေသလိုအသက်ဝိညာဉ်ကောင်းလေးကခန္ဓာကိုယ်ကနေခွာပြီးရှောက်သွားနေရမဟုတ်ပါဘူးလူတက်မှုဖြစ်တဲ့အထက်အသက်ခံရသူဟာလူသက်တမားအပေါ်တည်ရတဲ့ဖြစ်စဉ်အပေါ်နဲ့ကြံရခဲ့တဲ့ချစ်ခင်သူတွေအပေါ်မှာဆွဲလန်းစိတ်ဖြစ်ပေါ်သွားပါလိမ့်မယ်သူဆွဲလန်းတဲ့ပဝန်းချင်းမှာပိတ်တာနာနာဘဝသစီတရေဘွားနဲ့တီမီသွားတာဖြစ်ပါလိမ့်မယ်။ဒါကြောင့်သာအချောင်းတိုက်ဆိုင်တဲ့အခါတက်ဆိုင်သူတွေကိုအိမ်မက်ပေးခြင်း၊ကိုထင်ပြခြင်း၊အနံပေးခြင်း၊အတန်ပေးခြင်းတွေပြုလုပ်ပြီးလူတက်မှုဖော်ထုတ်ရမှာပါဝင်လာကြခြင်းဖြစ်တယ်လို့ထင်မြင်မိကြောင်းတင်ပြအပ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။ဆက်လန်းလေးကတော့ဒီလောက်ပါပဲ။နားဆင်ပေးကြတဲ့ပရိသတ်များအားလုံးကိုလည်းအထူးကျေးဇူးတင်ရှိပါတယ်။